probiotic jang biro tip yo gar le khana ko yi wo khu kan sin ni kaung aw thin thin sao chao pi da a yee ji tu ma probiotic be ta bacteria le shi me no probiotic bacteria le a lo di probiotic bacteria le khana ko ye a sa lan jang ni ma kaung de ko lo ma shi de no a tu ri ya nya yi be no tu a yee twa pin thri lan ne shi mi shi de no a lo di probiotic ri ya no thri lan ne shi shi de probiotic ri ko kwa thin thin sao chao tha wo lo de no a lo khu kan sin ni ko lo pi de probiotic ri ko lu ri ya shi ma le ma ti u ti ma le ma ti u သူတို့တွေကိုပြုစုစောင့်ရှောက်အောင်မှလည်းမသိကြဘူးပေါ့အများစုကနော်အဲ့ဒီ probiotic တွေရဲ့ population လို့ခေါ်တယ်သူတို့ရဲ့အရေအတွက်တွေများပြအောင်လုပ်ထားမယ်ဆိုရင်ဒီလိုကခုခံစနစ်ကောင်းနေမယ်အဲ့သူတို့တွေကို population ကိုတခြားမထင်းထင်းထားရင်သူကနည်းနေလို့ရှိရင်ဒါခုခံစနစ်မကောင်းဘူးအဲ့ဒီကြောင့်မှအသက်ကြီးလာလေဒီ probiotic bacteria တွေကကျော်နေလာလေဖြစ်တယ်ဒါကြောင့်မှအသက်ကြီးတဲ့လူတွေက infection တွေ prone ဖြစ်တယ် infection တွေအလွယ်တကူဝင်နေတယ်နော်ဒါကြောင့် probiotic ဒီများလာအောင်မလုပ်ကြရမှလည်းလို့မြင်လို့ရှိရင် probiotic တွေကြိုက်တဲ့နော်ပုံစံမျိုးကညီဖို့လိုတယ်နော်အပရိုဘိုက်တစ်တွေကြိုက်တဲ့အစားအစာတွေကိုဖြည်းဖြည်းလောက်ရှင်သူတို့ကြိုက်တဲ့အစားအစာဖြစ်တဲ့သူတွေပွားမယ်ဥပမာပဲဆိုရင်ဒင်းဂျင်လိုဟာမျိုးနုံနေနုံတဲ့ပစ္စည်းတွေကပရိုဘိုက်တစ်အင်မတန်ကြိုက်တဲ့ပစ္စည်းတွေဖြစ်ပါတယ်အဲ့တော့သူတို့တွေကိုဟလာနွားနုလေးကိုအများကြီးခံပြီးတောက်မယ်ဆိုလို့ရှင်နွားနုကြောင့်မလို့အထက်မှာရှိတဲ့လက်တိုဘက်စလက်ဆိုခေါ်တဲ့ပရိုဘိုက်တစ်တွေကဒီနုကိုကြိုက်တယ်သူကနုကြိုက်တော့သူတို့တွေကအများကြီးပွားမယ်ပွားရင်ကိုယ့်အတွက်ကို immunity တွေကောင်းတယ်နော်အလားတူပဲဒင်းဂျင်တွေပိုင်းစားမယ်ဆိုလဲပရိုဘိုက်တစ်တွေဆုံးရှုံးတာကိုပြန်ဖြည့်ပြီးသားဖြစ်တယ်ဒါကြောင့်မလို့ prebiotic နဲ့ probiotic ကဖြည့်တင်းထားခြင်းအပြင်ခန္ဓာကိုယ်ခုခံစနစ်ကောင်းစေနိုင်ပါတယ်အဲ့တော့အဲ့ဒီ probiotic မှာသူကဒီအကောင်အမျိုးစုံရှိတယ်နော်ခန္ဓာကိုယ်မှာ probiotic strain တွေအများကြီးရှိတယ်အမျိုးအစားတွေအများကြီးရှိတယ်အဲ့ဒီထဲမှာခုခံစနစ်ကိုအဓိကလုပ်ပြီးတဲ့ bacteria လေးတွေကိုကောင်းအောင်လုပ်ပြီးပို့ပြီးတော့အရေးကြီးပါတယ်ခန္ဓာကိုယ်မှာ probiotic တွေအများကြီးရှိတယ်နော်သူတာဝန်နဲ့သူထားဆောင်ကြတယ်အချို့ probiotic ကအစာချေဖို့နော်အချို့ကခန္ဓာကိုယ်ရဲ့သွေးအားကောင်းဖို့အချို့ကြတဲ့ခါကျတော့ခန္ဓာကိုယ်ခုခံစနစ်ကောင်းဖို့အချို့ကြတော့ခန္ဓာကိုယ်မှာ auto immune တွေဖြစ်ဖို့အချို့ကပန်းနိုင်ရင်ကြမဖြစ်ဖို့စသဖြင့်အချို့ကဦးနှောက်နဲ့အာရုံကြောတွေကောင်းဖို့သူတာဝန်နဲ့သူထားဆောင်ကြတယ်။အဲ့ဒီထက်မှဒီကိုယ်ခံစနစ်အတွက်ကိုအရင်ကြီးဆုံး probiotic ကအုပ်စုသုံးခုရှိပါတယ်။ပထမက lactobacillus အုပ်စုပေါ့နော်။ lactobacillus အုပ်စုမှာလည်းသူက species လို့ခေါ်တဲ့မျိုးစိတ်တွေအများကြီးရှိတယ်။အဲ့ဒီထက်မှဒီ lactobacillus rhamnosus ဆိုတဲ့အားကကိုယ်ခံစနစ်ကိုကောင်းဖို့အတွက်သူကအဓိကစိတ်သူကြီးတယောက်ပေါ့နော်။အလားတူပဲဒုတိယအနေနဲ့ဆိုရှင်bifidobacteria လို့ခေါ်တယ် bifidobacteria မှာလည်းသူက species တွေက30လောက်ရှိတယ်30ကျော်ကျော်ရှိတယ်အဲ့30ကျော်ကျော်ထဲမှာသူက bifidan ဆိုတဲ့အမျိုးအစား bif နော်သူက bifidobacteria bifidan အဲ့ bifidan ဆိုတဲ့အမျိုးအစားခုခါစနစ်ကောင်းမှုဆိုတော့လုပ်ပြီးတယ်နော်တတိယက streptococcus species ပေါ့နော် streptococcus မှာယောဂဖြစ်စီတဲ့ streptococcus တွေရှိတယ်ခုခါစနစ်ကောင်းအောင်လုပ်တာလည်းရှိတယ်ခုခါစနစ်ကိုကောင်းအောင်လုပ်တာက thermophilus လို့ခေါ်တဲ့ species ဖြစ်ပါတယ်အဲ့ဒီ3ခါကိုဆရာတို့ကခန္ဓာကိုယ်ရဲ့စိတ်သူကြီးသုံးယောက်အနေနဲ့တင်စားပြီးတော့ခေါ်လို့ရှိပါတယ်ဒီနေ့ခေတ်ပေါ့နော်အဲ့တော့ဒါကလည်းစေပညာရဲ့တွေးရှိမှုအစ်စ်တည်းလို့ပြောလို့ရတယ်အဲ့တော့ဒီစစ်သူကြီး3ယောက်ကခန္ဓာကိုယ်ထဲမှာပြည့်ဝဝရှိနေမယ်သူတို့ရဲ့ population စစ်တပ်ကြီးကလုံလောက်ရှိနေမယ်ဆိုရင်အပြင်ကယောဂပုဘာမှမဝင်နိုင်ဘူးနော်ဘာမှမဝင်နိုင်ဘူးအဲ့တော့အဲ့စစ်သူကြီး3កောင်ပေါ့နော်ဒါအထက်မှာအကောင်ဆိုတော့နော်စစ်သူကြီး3កောင်ကသူကခန္ဓာကိုယ်ထဲဝင်လာတဲ့ bacteria မှမြတ်ဘူးတက်ခိုက်နေဖို့အတွက်သူတို့ကောင်းကောင်းမွန်မွန်ထင်းထင်းဆောက်ရှောက်ထားဖို့အရေးကြီးတယ်နော်အမမုံတင်းတင်းဆောက်ရတာဆိုတာသူတို့ကြိုက်တဲ့အစားအစာတွေကြွေးမယ်သူတို့ပျက်စီးစီတာတွေမလုပ်ဘူးเนาะအဲသူတို့ကြိုက်တာဗာလဲလို့မြင်သူတို့အကြိုက်ဆုံးကနုနေနုနေပစ္စည်းခုနဆရာပြောခဲ့တယ်เนาะဒါကြောင့်မလို့နုနေနုနေပစ္စည်းဒီဒါကြမ်းမိုက်တွေကောင်းတယ်ဒင်းဂျင်လိုဟာမျိုးစားလို့ရတယ် cheese လိုဟာမျိုးစားလို့ရတယ်နွားနုတောက်လို့ရတယ်เนาะအကျဲလိုဟာမျိုးစားလို့ရတယ်เนาะအဲ့တော့အဲ့ဒါတွေကသူတို့ကအမှန်ကောင်းပါတယ်ပြီးရင် vegetable တွေသူကတအားကြိုက်တယ်เนาะဒီ bacteria တွေက vegetable အစုံလုံးမျိုးစုံပေါ့เนาะအယောင်သွေးစုံလေးနဲ့ vegetable တွေများများစားလေပြီးအထူးသဖြင့် fiber ပါတဲ့ vegetable တွေကသူတို့ကပို့ပြီးကြိုက်တယ်ဒါရင်မြန်မာစားလေလေခုခံစနစ်ပိုကောင်းလေလေဆိုတာသိလာတယ်ပေါ့နော်။အဲသူတို့ကဘာကြောင့်မို့ဘယ်လိုလုပ်တာလဲလို့မေးလို့ရှိရင်အဲ့ bacteria ၃កောင်ကြီးနော်။သူတို့ကိုယ်နဲ့က antibiotic ထုတ်တယ်နော်။ antibiotic ဆိုတာယောဂပိုးတွေကိုတတ်နိုင်တဲ့ဓာတ်ပစ္စည်းပေါ့နော်။ဥပမာပဲဆိုရင် bifidocin လို့ပစ္စည်းမျိုးတွေပေါ့နော်။ bacteriocin လို့ပစ္စည်းမျိုးတွေ thermophilin လို့ပစ္စည်းမျိုးတွေဒါတွေကကို identify လုပ်ထားပြီးတာ။အဲ့ပစ္စည်းတွေကိုသူကထုတ်ပြီးတဲ့အခါမှာဝင်လာတဲ့ယောဂပိုးတွေကိုအဲ့ပစ္စည်းနဲ့တတ်တယ်။ဒါကြောင့်မို့သူက antibiotic တွေထုတ်ပြီးတယ်လို့ပြောတာနော်။အဲ့တော့ဒုတိယအနေနဲ့ဗာလဲဆိုရင်ဒီဦးနဲ့အစံလမ်းကြောင်းမှာသူကဘယ်ရီယာအနေနဲ့သူကအကုန်လုံးကစောင့်ကြထားတယ်ဦးနဲ့အစံလမ်းကြောင်းကိုထိုးဖောက်မွေရအောင်လည်းသူကတန်းစီပြီးတော့လက်ချင်းရှက်ပြီးတော့သူကနေကြတယ်နော်အဲ့တော့ဦးနဲ့အစံလမ်းကြောင်းတွေကိုယောဂပုတွေအတော်နဲ့သူကဝင်ရောက်လို့မရဘူးပေါ့နော်ရောက်တာနဲ့ဝင်လာတဲ့သူကအပြတ်ရှင်းတယ်ပေါ့နော်ပြီးလို့ရှိရင်ခုခါစနစ်ခုခါစနစ်ကခုနဆရာပြောခဲ့တယ်ခုခါစနစ်ကဆဲလ်လေးတွေနော်ဒီဆဲလ်လေးတွေရှိတယ်ဘီဆဲလ်လေးတွေရှိတယ်သွေးပြူလေးရှိတယ်သွေးပြူတွေကိုလှုပ်ဆော်တယ်သူကတင်းပို့ပြီးတယ်နော်အာဒီမှာတော့ခုခါငါတို့ရှိကိုရန်သူရောက်နေပြီเนาะအဖြစ်ပိုးတွေရောက်နေပြီမင်းတို့များများလာပြီးတော့တိုက်ပြီးပါဆိုတော့ချက်ချင်းသူကပြောတဲ့အခါမှာခုခါစနစ်ကဲဆဲလ်တွေကဒီနေရာမှာလာပြီးတော့ရန်သူရှိရတယ်လာပြီးစုံပြီးတော့မှသူကတိုက်ဖို့လေသူကခေါ်ပြီးတယ်သတင်းပို့ပြီးတယ်เนาะအဲ့သူ့ရဲ့လုံဆောင်ချက်တွေကအများကြီးပဲ
ဒါကြောင့်မလို့အဲ့လိုလိုချင်အပြင်ခန္ဓာကိုယ်ရဲ့ခုခံစနစ်ကအရန်ကောင်းလာတယ် antibody တွေထွက်ဖို့လည်းသွားလှုံ့ဆော်ပေးတယ်နော်ဒါကြောင့်မဒီစစ်သူကြီးသုံးကောင်းတာပြည့်ဝပါရှိနေရင်ခန္ဓာကိုယ်မှာဘာမှအဖြစ်ပိုးတွေဝင်ပြရအကြောင်းရှိပါတော့ဒါကြောင့်မလို့ဒီသုံးကောင်းဝင်လာဖို့ထင်းထင်းဆောက်ရှောက်ရမယ်ဥပမာအရက်တောက်တယ်ဆိုရင်ဒီသုံးကောင်းကအကုန်သေးကုန်တယ်နော်သူတို့မကြိုက်တဲ့ဟာပေါ့နော်အရက်တောက်ရင်အကုန်သေးကုန်တယ်အစိတောက်ဖြစ်တဲ့အစားအစာတွေစားရင်အကုန်သေကုန်လေနော်ဒါကြောင့်မလို့အဲ့လိုမျိုးတွေကိုမစားမိအောင်ပေါ့နော်ဒါတွေကိုဂရုစိုက်ဖို့လိုအပ်ပါတယ်ဒါကြောင့်မလို့ဒီဘက်တီးရီးယားတွေကနောက်တစ်ခုက antibiotic တွေပေါ့နော်အပြင်ကနေပြီးတော့ဆရာတို့ synthetic antibiotic တွေဒီ penicillin တွေအဲ့ဒါတွေတောက်လို့ကျင်တယ်ဒီခုနပြောတဲ့စစ်သူကြီးသုံးကောင်ရဲ့ population တွေအကုန်ကျသွားတယ်ဒါကြောင့်မလို့ antibiotic ကတော့လိုရင်တော့ဆရာတို့ပေးရတော့ပေါ့နော်ယောဂါတွေရှိတယ်ဆိုတော့ tap ဖက်ရှင် tap ဖက်ပိုးသေးတဲ့စီပေးရတော့ပေါ့နော် TB ရှိရင် TBC ပေးရအဲ့လိုပေးပြီးတဲ့အခါမှာဒီ population တွေအကုန်နည်းသွားတယ်ဒါကြောင့်မလို့အန်တီဘိုတီတောက်တဲ့အခါမှာတော့ပရိုဘိုတီကိုဆရာတို့ပြတ်တောက်လို့မရဘူးเนาะအန်တီဘိုတီတောက်ပြီးတဲ့ဆိုရင်ပရိုဘိုတီကိုပြန်ဖြည့်ပေးဖို့လိုပါတယ်ပရိုဘိုတီဆပ်ပလီမန့်တွေပေါ့เนาะခုနကစစ်တူကြီးသုံးကောင်ပါတဲ့ဆပ်ပလီမန့်တွေလည်းကိုယ်စည်းကွက်ထဲမှာဝယ်လို့ရနေပြီအဲ့ဆပ်ပလီမန့်တွေကိုဆရာတို့ကတောက်ချင်းအပြင်သူ့ရဲ့ population ကိုထင်းထင်းထားလို့ရတယ်သူတို့ population ထင်းထင်းနေဆိုတာခဏခုကစနစ်ကောင်းလောက်တာနဲ့အတူတူဖြစ်ပါတယ်ဒီနေ့ခေတ်မှာပေါ့เนาะဒီနေ့ခေတ်မှာပတ်ဝန်းကျင်မှာကြည့်လိုက်ရင်ယောဂပိုးတွေအများကြီးတယ်เนาะဟိုးရှိတော့မှဖြစ်တဲ့ယောဂတွေကဒီနေ့ခေတ်မှာသူစစ်လာတယ်ဥပမာပြနေခုနောက်ပိုင်းခေတ်စားလာတဲ့เนาะဒီကျန်ငယ်တုတ်ပေးလိုဟာမျိုးတွေနောက်ခုစစ်တုတ်ပေးလိုဟာမျိုးတွေတခြားခုခံစနစ်နဲ့ပတ်သက်တဲ့ infection မျိုးစုံပေါ့နော်ဒါဆယ်လုံးပေါင်းချင်မှရှိနေတယ်အဲ့တော့ဒီဟာတွေကအစ်စ်တွေလည်းနောက်ဖြစ်ဦးမှာဘာလို့လဲဆိုတော့ကဘာကြီးကပေါင်းချင်ရပျက်စီးလာတယ်ပေါ့နော် environmental issue ကြောင့်မလို့သဘာဝပေါင်းချင်ပျက်စီးလာတဲ့ကြောင့်မလို့ change ဖြစ်လာတဲ့ကြောင့်မလို့ခုနောက်ထပ်ယောဂဖို့အစ်စ်တွေရတယ်အများကြီးရောက်လာအောင်ပဲနော်ဒါတွေမျှော်လင့်ထားတယ်အဲ့တော့အဲ့လိုဓာတ်တွေကိုကြံ့ကြံ့ခံဖို့ရင်ဆိုင်ဖို့လူတိုင်းလူတိုင်းမှာခုခံစနစ်ကောင်းနေဖို့လိုတယ်ခုခါစနစ်ကောင်းဖို့ဘယ်လိုလုပ်ရမလဲလို့မြင်ကိုယ့်အကူလို့ရပါမယ်နော်ခုခါစနစ်ကောင်းစီတဲ့ခုနကကြောင်ပြောခဲ့တဲ့အပြုမူတွေကိုကြိုးစားပြီးလုပ်ပါခုခါစနစ်ကိုကြာစင်းစင်းမဲ့ကိစ္စတွေကိုအတန်အတန်ဆုံးရှောင်ပါလို့ဆရာအနေနဲ့ပြောချင်ပါတယ်အဲ့ဒါဆိုရင်ခန္ဓာကိုယ်ခုခါစနစ်ကောင်းတဲ့အတွက်ယောဂကိုယ်လေးခန္ဓာကိုယ်ရဲ့အလွယ်လူဝင်ရောက်နေမှုအဲ့ခါမှဒါအလုံးကကြမ်းမာပြီးတော့မှစိတ်ချမ်းသာကိုချမ်းသာတဲ့နော်လူပါဆန္ဒပြေဝမှာဖြစ်ပါလို့ဆရာအနေနဲ့ပြောချင်ပါတယ်